ပလဝမြို့နယ်စမီးမြို့ကရာယီခိုလုံရစခန်းတွေမှာခိတ္တခိုလုံနေထိုင်နေတဲ့စစ်ဘေးရှောင်တွေဟာ၎င်းတို့ရဲ့မူလနေရပ်ဒေသတွေကိုပြန်လည်ပြောင်းရွှေ့နေထိုင်ခဲ့တယ်လို့သိရပါတယ်။ချင်းပြည်နယ်ပလဝမြို့နယ်စမီးမြို့မှာရှိတဲ့ရာယီခိုလုံရစခန်းတွေဖြစ်တဲ့အထွေထွေအုပ်ချုပ်ရေးဦးစီးဌာနစခန်၊ပြန်ကြစခန်၊စီမံစခန်၊မြို့ပိုင်ကုန်းစခန်းတွေနဲ့ဆွေမျိုးတွေရဲ့နေအိမ်တွေမှာခိတ္တခိုလုံနေထိုင်လျက်ရှိတဲ့ယာယီနေရဲဆွန့်ခွာသူအိမ်တော်စုဝင်363ခုကမိသားစုဝင်လူဦးရေ1504ဦးတို့ဟာမလ28ရက်က၎င်းတို့ရဲ့သဘောဆန္ဒအရမူလနေရဲ့ဒေသတွေဖြစ်တဲ့ပလဝမြို့နယ်အတွင်းကျေးရွာတွေကိုပြန်လည်နေထိုင်ကြမှာဖြစ်ကြောင်းတပ်မတော်သတင်းမှန်ပြန်ကြားရေးအဖွဲ့ရဲ့သတင်းထုတ်ပြန်ထားမှုအရသိရပါတယ်ချင်းပြည်နယ်ပလောဝမြို့နယ်စမီးမြို့မှာရှိတဲ့ယာယီခိုလုံရစခန်းတွေမှာခိတ္တခိုလုံနေထိုင်လျက်ရှိတဲ့ဒေသခံအင်တော်စုဝင်တွေအားလုံးဟာ၎င်းတို့ရဲ့နေရပ်ဒေသတွေကိုပြန်လည်နေထိုင်ကြပြီးဖြစ်တဲ့အတွက်အဆိုပါယာယီခိုလုံရစခန်းတွေကိုပိတ်သိမ်းပြီးဖြစ်တယ်လို့သိရပါတယ်